ကျန်ရေးစီမချိတ်ဘူးလားလိုင်းပေါ်ရောက်နေတာထိတ်ဆုံးကနေရောက်လာကျန်ရေးဟမ်စီမချိတ်ဘူးလားကျော်စုရေမင်္ဂလာပါတော်စဲမင်္ဂလာပါတဲစုဖြိုးမသိအောင်မင်္ဂလာပါမိုးခတ်မင်္ဂလာပါမောင်သိန်းဟိုင်းစวัสดีครับအားလုံးပဲမင်္ဂလာပါလို့ဦးနိုင်စားလိုက်အိမ်လေးမှာနှုတ်ခွန်းဆက်ပါတယ်သမင်းစားပေးကြပြီလားစဉ်တော့ခိုင်လူကြီးပဲမြင်စိုးတော့မမြင်ဝေမွန်ဒီတစ်ခါပဲမှီသေးတယ်တကယ်ကြီးဟလာတဲစုဖြိုးတင်အောင်လဲမင်္ဂလာပါအားလုံးစားပေးကြပြီလားသီရိမိုးကိုဆိုင်ဗိုက်စာရုံနိုင်ရေးတဲ့ချစ်စရာအောင်အမောင်ချစ်ရအောင်ဒီနေ့ဦးနိုင်တင်ပေးထားတဲ့စီလေးသိတယ်ဟုတ်တဒါစိတ်တစိတ်နော်မြေဝဲစီမွေးလေးအဲ့ဒါလေးမကြခင်ရတော့မယ်နော်အားလုံးတို့တွေကတော့စီဆိုရင်လုံးဝမလျှော့ဘူးဆိုပဲစီမှာပဲစီစစ်တရား100%ပြည့်တဲ့စိတ်ပဲစီလာတော့မယ်အဲ့တော့စီနဲ့ပတ်သက်လို့စီတွေအိမ်မှာကုန်နေပြီဆိုရင်မွယ်နေအောင်နော်စီတွေကျိတ်နေပြီစီတွေကျိတ်နေလို့ရလို့ရှိရင်ဒီစီတွေဖြန့်ပြူးပေးပါမယ်နော်အဲ့တော့ဒီစီကဦးနိုင်ရဲ့နော်တကယ်ချင်းတွေလွတ်တဲ့စီဖြစ်ပါတယ်နောက်ပြီးတော့ဒီစီကလေးကဘယ်လိုဖြစ်လဲဆိုတော့သူတို့ကမြေပဲကိုတစ်ခါတည်းကျိတ်ပြီးတော့ထွက်လာတဲ့စီကိုအနေထိုင်ပြီးတော့တန်းပြီးတော့ဒီဘူးထဲကိုထည့်ထားတာဒါအနေထိုင်ပြီးသွားပြီလား4ရက်လောက်အနေထိုင်ရတယ်အနေထိုင်ပြီးတော့ဘူးထဲကိုတန်းထည့်ထားပြီးတော့ဒါနော်ညီပဲစီရသွားပြီဆိုလို့ရှိရင်ဒါဘူးထဲထည့်ပြီးတော့ဒါဖြတ်ပြတော့မဲ့အဆင့်ပေါ့နော်ဒါဒီနေ့ဦးနိုင်ဒီစီလေးကိုရတဲ့အခါမှာဦးနိုင်ဟောပေါ့ပဲပြုံးနေလဲစားတယ်နော်နောက်စီလေးကိုဒီတိုင်းလေးပဲစီနဲ့စားလေးနဲ့လည်းဘာမှမရောဘဲနဲ့ထမင်းလေးနဲ့လည်းစားကြည့်တယ်โอเคတယ်အဲ့တော့ဒီစီလေးဖြန့်ချီဖို့ ready ဖြစ်လာတဲ့အချိန်ရောက်လို့ရှိရင်ဦးနိုင် line ပေါ်မှာပြောပေးပါမယ်เนาะအခုတော့လောလောဆယ်ဦးနိုင်စားကြည့်တာအဆင်ပြေပါတယ်လို့เนาะဒီမှာစားလန်းလူတွေဦးနိုင်တင်ထားပေးရတဲ့မို့ပြောပြချင်းဖြစ်ပါတယ်အရန်မိုက်တယ်မှုေးလဲမှုေးတယ်တကယ်ကြတော့မြေပဲစီစစ်ကအနက်ကအရန်ဆူရှာတော့အနက်မရဘူးဘာလို့အနက်မရလဲဆိုတော့ဒါသူတို့ဟိုပေါ့เนาะဒီစီနဲ့ပတ်သက်လို့သူတို့ပြောသွားတော့မှလေးလာကြည့်မှသိရတယ်တော့မြေပဲအနက်ထောင်ဆိုပြီးတော့ထည့်တဲ့ flavor ရှိတယ်ပေါ့နော်ဒီအနက်ထည့်တဲ့ဟိုရှိတဲ့ခါကျတော့ဒီမြေပဲကိုအရန်မှုန်းနေလေဒါမြေပဲစီမှာအရန်မှုန်းနေတာတိတ်မရှိဘူးနောက်တစ်ခါကျတော့ဒီမြေပဲစီကအုပ်စေတာနည်းနည်းဝါကျင်လေးဖြစ်နေနော်လုံးဝကြီးမဟုတ်ဘူးပေါ့နော်ဒါအောင်ကြီးချင်းနဲ့ chemical လေးကိုတစ်စက်နှစ်စက်ထည့်လိုက်ခောက်လိုက်ရင်ကြီးသွားတယ်ဒါမှမဟုတ်ရင်အဝတ်လျှော်တဲ့စက်ပြမဟုတ်ကိုနည်းနည်းလေးထည့်ပြီးတော့တနဲ့ခောက်လိုက်ရင်လည်းကြီးသွားတယ်အဲ့တော့ဒါကလုံးဝသဘာဝစက်ကနေထွက်လာတဲ့အကြောင်းနော်ထွက်လာတဲ့အကြောင်းဒီတိုင်းလေးပဲဖြစ်တဲ့ကြောင့်မို့အနေထိုင်ပြီးသားဘူးတွေကိုဒီတိုင်းလေးဖြည့်ထားတယ်ဒီစီကဒီလိုပုံစံလေးဖြစ်နေတာပေါ့နော်ဒါကတော့မြေပဲစီနဲ့ပတ်သက်လာလို့ရှိရင်မြေပဲစီပဲတီးတန့်စားခြင်းတဲ့လူတွေအတွက်နော်မြေပဲဆိုမှမြေပဲနော်လုံးဝဒီပြင်စီတွေစားရင်ငါတို့က allergy ဖြစ်တယ်ဆိုတဲ့လူများအတွက်ဆိုလို့ရှိရင်ဒီစီကိုစားဖို့တင့်တော်တယ်အဲ့တော့ဒီစီနဲ့ပတ်သက်လို့နိုင်ဒီနေ့ဒီတိုင်းစားကြည့်လိုက်တယ်ပေါ့နော်ဒီတိုင်းလေးစီရဲ့အရသာရဲ့အနက်ရဲ့ကိုအသားပေးပြီးစားလို့ရတဲ့ဟာမျိုးစားကြည့်တယ်ဒါပေမဲ့ IC ရဲ့အရသာခါသက်ခြင်းလည်းမရှိဘူးသူကသူပုံမှန်လေးနဲ့မှုမွေးလေးနဲ့နော်စားတဲ့ခါမှာစင်လေးနဲ့အရသာရှိပါတယ်အဲ့တော့ဒီစီလေးကိုဖြတ်တော့မယ်ဆိုလို့ရှိရင်ဦးနိုင်ပြောပါမယ်အခုဆိုလို့ရှိရင်တော့အစပြီးတော့မှစီအစကြိတ်ပြီးတော့စီအစပြီးတော့တိုးလောင်နေပါပြီနော်စားသုံးသူလက်ထဲကိုဖြန့်လို့ရတဲ့အချိန်တွေရောက်လို့ရှိရင်ဦးနိုင်ပြောပေးပါမယ်ဇုံကင်းလေးပေးပါဒီလက်ကြီးနဲ့မစားနဲ့တစ်ရှူးလေးပေးပါဒီနေ့ဦးနိုင်စားတာကတော့နော်မနက်ကစောစောတော့ကလည်းအဲ့ဒီစီပေါ့နော်ဒီစီရဲ့နာမည်လေးကတော့စိတ်နော်မှတ်ထားပြီနော်စိတ်တစ်စိတ်မြေပဲစီစစ်နော်အဲ့တော့ဒီစီလေးကိုစထွက်လာပြီဆိုတော့အမှန်တော့စီကသူတို့ပြောပြချက်အရာပေါ့နော်မြေပဲတပိတ်တာကိုကြိတ်လိုက်လို့ရှိရင်စီက40သားနီးပါးလောက်ထွက်တယ်တဲ့40သားနီးပါးမှာသူတို့အနေပြန်ထိုင်လိုက်တဲ့အခါမှာ
စီတီ30သားကျော်လောက်ပဲထွက်တယ်စီမြေပဲတစ်ပိတ်သားနော်30သားကျော်လောက်ပဲထွက်တယ်ပြီးလို့ရှိရင်သုံးတဲ့မြေပဲကလည်းချပါမယ်နောက်ပြီးတော့စိုးနေနဲ့သူကအစီမထွက်ဘူးနောက်တော့မြေပဲအချမ်းတို့နော်မြေပဲနဲ့မြေပဲမှာလည်း quality တွေအမျိုးမျိုးရှိတဲ့အတွက်ကြောင့်မို့သုံးထားတဲ့မြေပဲကလည်းအကောင်းဆုံးမြေပဲကိုသုံးထားပေးပါတယ်အသုံးထားမြေအကောင်းဆုံးအရာအကောင်းဆုံးပဲသုံးထားတဲ့အတွက်ကြောင့်မို့ရောင်းတဲ့ခါမှာလည်းသူတို့သိပြီးတော့အမျက်မကျန်ဘူးလို့ပြောတယ်ပေါ့နော်နောက်တစ်ခါကျတော့လေဝါသနာရလောက်တာရဲ့နောက်မိသားစုစီးပွားရေးလည်းဖြစ်တာရဲ့ပြီးလို့ရှိရင်ဈေးနှုန်းလေးအနေနဲ့ကလည်းတပူကိုသူကတပိသားတပူ1000ကျပ်နဲ့ရောင်းမှာဒါပေမဲ့စရောင်းပြီဆိုလို့ရှိရင်တော့တဲ့သူက promotion အနေနဲ့တော့ 5% လောက် short ပြီးတော့9500နဲ့ပဲသူရောင်းမယ်လို့ပြောပါတယ်အချိန်ကာလအသက်မှတ်ချက်လေးနဲ့ပေါ့နော်အဲ့တော့ IC တွေအစင်သစ်ဖြန့်လို့ရပြီဆိုလို့ရှိရင်ထပ်ပြီးတော့ကြီးညာပေးပါမယ်ဆိုတဲ့အကြောင်းဒီနေရာလေးသတင်းကောင်းလေးပါပါတယ်ကိုဘိုကရေးမင်္ဂလာပါညီလေးမြန်မာကျော်စီကိုကြည့်လိုက်တာနဲ့အစ်စ်မှန်သိတာတဲ့အရန်တော်တယ်နော်မြန်မာကျော်ဦးနိုင်တော်အဲ့လိုတော့မကြည့်တတ်ဘူးနီဝင်းစီရီယာပေါ့နော်များသောအားဖြင့်တော့ရောကြတယ်ပေါ့အဲ့ဒါရောပါလားလို့ပြောတာသူတော့မရောဘူးတဲ့မရောတဲ့ဦးနိုင်ပြောလိုက်တဲ့စီရဲ့နာမည်လေးကိုနားထဲမှာသတိရလိုက်တယ်နော်စိတ်နော်စိတ်ဆိုတဲ့နာမည်လေးကိုသိတယ်ဆိုလို့ရှိရင်နည်းနည်းရေးပေးပါလားပမာလို့စိတ်ဆိုပြီးတော့နည်းနည်းဆွဲသွားအောင်နော်စိတ်နာမည်လေးကလည်းစိတ်အရသာလေးကလည်းစိတ်နော်သူတို့ရဲ့စိတ်တက်လေးကလည်းစိတ်အားလုံးစိတ်နာမရနာစိတ်နော်အဲ့တော့ဒီနေ့စားမလေးကတော့ဘာလဲဆိုတော့ထုံးစံတိုင်းဆယ်မွန်9កောင်းစားမှာဖြစ်ပါတယ်ဆယ်မွန်9កောင်းမေးထားတဲ့လူတွေကတော့ဦးနိုင်တို့ဝင်နေကြပေါ့နော်ရန်ကုန် seafood distribution မှာဖြစ်ပါတယ်ဆယ်မွန်9កောင်းသူက 1kg ကိုမှအဲ့ဒါဈေးနှုန်းနဲ့ပတ်သက်လာရင်6000ကျော်လား9000လားမသိဘူးအဲ့လောက်ပဲရှိပါတယ်နော်ဈေးနဲ့ပတ်သက်လာရင်တော့သိတော့ကိုကမှတ်မထားဘူးလေနော်ဒါပေမဲ့အများကြီးမပေးရဘူးအရန်ကိုလက်ဆက်တယ် 1kg ကိုဒီကောင်2កောင်းပါတယ်9000လားမသိအဲ့လောက်ပဲပေးရပါအဲ့ဒါကိုဒီကဆယ်မွန်9កောင်းကိုဒီကတချမ်းပေါ့နော်တချမ်းကိုတော်တော်အကြီးကြီးပေါ့နော်အဲ့တော့အရန်သူတို့ရှာဆယ်မွန်နဲ့ပတ်သက်လက်ဆက်တယ်လို့ဦးနိုင်တို့အရင်တော့ဆိုရင်ဘန်ကောက်ကဝယ်လာရင်တော့တစ်ခါကျရင်သိပြီးတော့မလက်တယ်လို့ခံစားရတယ်အခုသူတို့ရှာဝယ်တဲ့ဆယ်မွန်နဲ့အရန်လက်ပါတယ်လို့ဆယ်မွန်ဟိုစားကြည့်နေဆိုထပ်မေးနေမှာဆိုတော့ဆယ်မွန်နဲ့ပတ်သက်လာလို့ရှိရင်ရန်ကုန် seafood distribution ဝယ်ပါနော်အားလေးပြပြတာပါအဲ့တော့စားပြီးကြပြီလားချိုလေးကစိတ်နေဟုတ်တယ်ညီမလေးမှတ်တာနော်စီဆိုရင်စိတ်မြေပဲစီ100ရာခိုင်နှုန်းမဟုတ်ဘူးနော်100ရာခိုင်နှုန်းဘာဆိုတော့ဦးနိုင်သူတို့ပြောတယ်အားလုံးလဲပေါ့နော်စားလို့လဲကောင်းအောင်စီလေးကိုနော်နောက်ပြီးတော့ဘယ်လိုခေါ်မလဲအသစ်တွေလည်းရောင်းလို့ရအောင်နော်ဒီစီဆိုမြေပဲဆိုလို့ရှိရင်ပုံမှန်လေးပေါ့နော်မြေပဲမျိုး3ဘာညာမဟုတ်ဘူးသူတို့ကအဲမြေပဲဆိုလဲခေါင်မှနော် first class အဆင့်1မှာအဲ့လိုမြေပဲကိုသုံးတယ်နောက်အယောအနော်ဘာမှမလုပ်ချင်သူတို့ကအဲ့ဆိုရင်လို့ဟိုပေါ့နော်စီနဲ့ပတ်သက်လာရင်ကြားဘူးတာတော့လို့စားအောင်စီလို့ဘာလို့လဲတော့ရောကြတယ်ဆိုတော့ကပြောလို့ဆိုတော့ဘူးတဲ့ငါတဲ့စီရောင်းလို့ရှိရင်ခက်ချေပဲတဲ့မြေပဲစီစစ်မှရောင်းကြဆိုတော့အဲ့လိုမျိုးတကယ်ချင်းကတော့ခက်ချေပေါ့တော့မြေပဲစီစစ်အရန်အောင်စီစားသုံးသူတို့စစ်မြင်ပို့ခြင်းနဲ့မဟုတ်တာမလုပ်ချင်ဘူးတဲ့သူအဲ့လိုပြောရပါတယ်ဦးနိုင်ဘန်နဲ့စားခြင်းတွေပါစားပါအောင်မေကန်ကောင်းအဲ့တော့စီနံပါတ်လေးကိုမှတ်သွားကြရင်နော်မရေးပေးတဲ့လူတွေကမမှတ်သေးလို့လားမသိဘူးနော်မသိလို့လားမသိဘူးနော်စီနံပါတ်လေးကပါလဲစိတ်နော်စားလိန်လုံးတင်မတ်တာစိတ်အောက်ကမြင်စိတ်နော်အဲ့တော့အဲ့စိတ်လေးဖြစ်ပါတယ်ဒါလေးကတော့ပဇွန်ကြောက်ကိုငရုတ်သီးစိတ်နဲ့ကြော်ထားတဲ့ဟို page ထဲမှာတင်ပေးထားတယ်ပေါ့နော်အဲ့ဒါလေးပဲဖြစ်ပါတယ်နန်းနေမသွားပါဦးစိုင်းစီဟယ်လိုအေးစုမိုအေးစားပါဦးရင်ထေးကဘယ်အောင်မေးတာလဲညီမလေးမမဝယ်လို့ရတယ်ဆိုတာလေစောင်းနေကိုညီမလေးစားပါဦးအေးစိတ်နော်ညီမလေးစောင်းနေကိုမြေပဲစီစစ်လေးစားမယ်ဆိုလို့ရှိရင်လာပါအောင်ဆိုရင်ဗာလဲစိတ်တစ်စိတ်နော်မြေပဲစီစစ်လေးမမွေးလေးရမယ်ပြောဆိုဗာလဲစိတ်နော်စိတ်တစ်စိတ်နော်ထုံးမင်းမောင်တဲ့စိတ်လားစလိန်လေးညီလေးစာလိန်လုံးတင်မတ်တာစိတ်အောက်ကမြင်စိတ်နော်စိတ်တစ်စိတ်ထုခန့်စိတ်မယ်လေဆိုစိတ်တော့ပေးလိုက်သေးတယ်တော်နေပါလေဆိုတော့နှလုံးတော်စဉ်းစားပလိုက်
စိတ်ဝေဝင်းနဲ့မင်္ဂလာပါဟုတ်ကဲ့မတ်တီရာစိတ်ဟုတ်ကဲ့မတ်တီရာ thank you မေ rose ချောစုရင်ညီမလေးစိတ်ဟုတ်ပါ thank you မောင်သိန်း thank you ပါ pinky rose pinky မြက်စိတ်လို့မှတ်ထားမယ်မှတ်ထားနော်စိုင်းစီစောင်းနေကိုမစားသေးလားညီမလေး99မော်ကိုပြည့်ရောက်လာပြီမင်္ဂလာပါညီလေးနေကောင်းတယ်နော်ရန်နေတတိယနေတယ်နင်းရွှေစင်ပကံထဲက9ကောင်းလောက်နဲ့ဟုတ်တယ်ပကံနဲ့9ကောင်းလေဒီဥစ္စာဆယ်မွန်9ကောင်းလေဆယ်မွန်9ကောင်းအစိမ့်ရလွယ်လားယင်လွယ်မနော်ဒုက္ခမရှာဘူးအေးရတူမရညံ့တော့စီစိတ်ကိုပြောတာဟုတ်တယ်ညီမလေးကိုဘုကနာမည်ရတင်းစုခေါ်ခိုင်းတယ်ဘုကစားပါဦးဒါမျိုးအေယာမဆိုင်နော်ဒီဆိုင်ကိုနှစ်ကောင်းပါတယ်အဲ့ဒါ 1 kg ကိုလားမဟုတ်လားရေးတာဒါကြားရဆိုင်နေအောင်ဒါမျိုးဆယ်မွန်9កောင်စားကျင်သူများတစ်ချိန်လေးပါပဲအဲ့ဒီကောင်းလေးသူတစ်ချိန်နဲ့ဆယ်မွန်9កောင်စားကျင်သူများနော်ရန်ကုန် seafood distribution မှာစားလို့ရပါတယ်အဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေရှာနေ9កောင်ဟုတ်တယ်ညီမလေး9កောင်ရှာနေအာရုံများမှာဆိုလို့30သားအဲ့ဆို60သားပေါ့ဟုတ်တယ်1 kg ပေါ့1 kg 60သားဝင်ကျင်လေမှန်တယ် god ဒီခါဦးနိုင်တော့ပါပြီ1 kg အတိပေါ့နော်ခဏနဲ့စီကိုမေးတာလားကြော်စေရစိတ်ဟုတ်တယ်ညီလေးစီကဦးနိုင်ကိုစားဖို့ဆိုပြီးတော့အရင်လာပေးထားတာပဲရှိသေးတယ်ဦးနိုင်ကအားလုံးသိအောင်ဆိုပြီးတော့ color လေးနဲ့နော်ဒီဇိုင်း color အနေထားလို့နည်းနည်းလေးပြပေးတာပဲရှိတယ်နည်းနည်းလေးမြင်မှုရရှိအောင်ဒါပေမဲ့သူတို့ကမရောင်းသေးဘူးဆိုတာသူတို့အားလုံးဟိုအဖြစ်နေ1 kg ကိုတဲ့6800ရတယ်မှာတဲ့အောက်ကဝင်ကြီးချုပ်ကဝင်ရေးတယ်ဟို1 kg ကို6800တဲ့ဆိုတော့ဆယ်မွန်9កောင်းပါလေနော်ဒီဥစ္စာဒီလိုမျိုးနော်ဥစ္စာသူ့ဖုန်းကပေးလဲဥရှင်မှာဆက်လဲဟိုစီမရသေးဘူးเนาะသူကဘာဆိုတော့ဥပမာစပြီးတော့လုံနေပြီရတော့မှရရင်ဥနိုင်ပြန်ကျင်ညာပေးမယ်စီရဲ့သဘောတရားလေးကိုပြောပြတာเนาะသူလောက်ထားရင်လောက်ပုံကံပုံတန်ရှင်းပုံလေးအဲ့လိုမျိုးဆက်နေပဲအဲ့လိုမျိုးဆက်ကိုပဲသူများတွေလည်းလုံမှာပဲဒါပေမဲ့တန်ရှင်းမှုကအဓိကလေတန်ရှင်းမှုလိုတယ်လောက်တာကလည်းအဓိကစေတနာပါဖို့လိုတယ်စားသုံးသူတွေပေါ်မှာသူ့ရဲ့စေတနာဥနိုင်ပြောပြတာသူဒီစီကိုထုတ်တဲ့လူရဲ့စေတနာပြောပြเนาะအုပ်စီကမရသေးဘူးအဲ့ဒါတော့ဒီပါလည်းမသိဘူးဟိုဖုန်းနံပါတ်လေးတစ်ချက်ပြောပြမယ်နော်ဟိုပါပေါ့ဒီဆယ်မွန်9កောင်းနော်ရန်ကုန် seafood distribution 09 764ခွန်3လုံးနော်33နဲ့ပြောပြမယ်နော်97 559ဆိုတော့97မဖြစ်ပါဘူးနော်တစ်လုံးမပါဘူးခုနက96858628အော်မဟုတ်ဘူး097764ပြန် sorry နော်ပြန်ပြမယ်0977647733အဲ့ဒါကရန်ကုန် seafood distribution ဆွစ်ဇာလန်ကနေအားပေးနေပါတယ် hello ဆွစ်ဇာလန်ဆိုင်းစီလာကျင်လိုက်တာဆိုတော့ Swiss ကိုရဘူးကျင်လိုက်တာ Swiss လူမျိုးတွေတွေ့ဘူးကျင်တယ်ကိုဘိုကစားကောင်းမဲ့ပုံမှာနော် online စားကောင်းတယ်ညီလေးကနောက်ဆိုတော့ရန်ကုန် seafood distribution က0977647733နော်အဲ့ဒါဆိုတော့ဆယ်မွန်9កောင်းစားကျင်တယ်ဆိုတော့ဖုန်းနံပါတ်မေးတဲ့လူတွေနော်အဲ့ဆယ်မွန်9កောင်းကဈေးလက်တမ်းပါတယ်လို့နော်အရင်ကိုကောင်းပါတယ်ငင်းအောင်မင်္ဂလာပါဘလောက်မေဟုတ်ကဲ့မင်္ဂလာပါ
Papa Lai Minglava NAUN Minglava seven 656 7 တလုံးလို့သေးတယ်ညီမလေး7ခုနှစ်က3လုံးခုနှစ်တလုံးလို့သေးတယ်ညီမလေး77နော် 0977ပြီးတော့မှ64 77733နော်နော် 097764 77733ဒီလိုရန်ကုန် seafood distribution ကိုဝင်ကြည့်လိုက်တော့ပိုကောင်းတာပေါ့နော်ဟင်းရဲကြောရင်တော့စပုံမမှုပါအောင်ကြီးလေးအခုမှစပုံမှုပါတာဝါသနာပါတော့ငငယ်တဲ့ဝါသနာပါပါတယ်စူယွန်းလက်ဆန်မင်္ဂလာပါဝင်းဝင်းရေမင်္ဂလာပါခရစ်စတင်းလီယွန်မင်္ဂလာပါကိုဘူကမှားစားကြည့်ပါမယ်ဘယ်မှာစားမှာညီလေးဘယ်မှာစားမှာပြပါလဲကိုဘူကရေစနိုးဝင်းမင်္ဂလာပါຫນွေလေးဝတန်ဦးသတိထားပါတယ်အေစုမွန်ဤလားအေးလားຫນွေလေးမင်္ဂလာပါမိနန်းကိုဘူက share ထားလိုက်ပြီ thank you ပါအောက်ကထိုင်းလူတွေပြောတယ်ထိုင်းလူတွေစวัสดีครับสบายดีแหละครับผู้ภาษาไทยเล็กน้อยครับตนาเต็นท่วมมင်္ဂလာပါထက်ထက်ချင်းကပြည်ကြီးငါးချက်တာလေးတွေလိုက်လို့ဝယ်တဲ့နေ့နဲ့တိုက်ဆိုင်ချက်တဲ့အဲ့လိုလေးချက်စားပြစ်လိုက်တယ်ဟုတ်လားညီမလေးတိုက်ဆိုင်ဆိုတော့ဘာတွေပြစ်သွားတာပေါ့သူနဲ့ကြမှာတိုက်ဆိုင်ဟုတ်လားဝင်းဝင်းရေမင်္ဂလာပါငင်းရေမင်္ဂလာပါသူနဲ့ကြမှာတိုက်ဆိုင်ရာသာဦးကတော့ဆိုတော့စီနဲ့ပတ်သက်လို့ literally ပြောပြရပါတော့ကိုပြေဆိုတော့ဒီစီကမှာလို့မရသေးဘူးဒီစီရဲ့ကောင်းတဲ့သတင်းလေးနဲ့စားကြည့်လိုက်တာစစ်မှန်ဆိုတော့အတိတ်ပဲရဲ့အရသာလေးတွေပြောပြတာ literally ပြောပြတာ literally မြည်ကြည့်တာเนาะအဲ့တော့မှာလို့မရသေးဘူးမှာရင်လည်းဦးကျွန်တော် literally ပဲရအောင်ပါအများကြီးမှာချင်းခဏစောင့်ရမယ်ဦးအောင်ညီလေးနဲ့စာလျှော့ပါဘာဖြစ်လဲကိုညီလေးလို့ခေါ်ဆိုမယ်လမ်းကဖလန်ထားအမေသားကြောလိုက်စားခဲ့သည်တဲ့အရန်ရတာရှိသည်တဲ့ခပ်မခပ် Apple Orange Apple ဦးနိုင်ပေါင်ချင်းက185ညီမလေး
န်တော်ဝင်အများအားပေးတယ်သူများကြမှာလဲအဲ့ရန်ကုန် seafood distribution မှာလေအဲ့လိုဆယ်မွန်9ရဲ့ဖိုက်သားလေးလည်းရတယ်သူတို့ရဲ့စားရှိမိစားဖို့အသားကိုလှီးလိုက်တဲ့အခါမှာ9ရဲ့အပေါ်9ရဲ့အောက်ကဖိုက်သားနေရတယ်အဲ့လိုလေးကြံတယ်လေနော်အဲ့ဒါလေးလည်းရတယ်ဖိုက်သားလေးစားခြင်းနော်ဈေးသက်တာတဲ့မှာကတ်လေးနဲ့ရောင်းတယ်ဆယ်မွန်ဖိုက်သားကိုစားလို့ရှိရင် mega 3တောက်ကြမလို့ဘူးအသားယုံဆိုပြေလှပစေတယ်နော်စပင်းတွေကိုလည်းနတ်မောင်ဆိုပြေစေတယ်ညလုံးလေးကိုလည်းကြည်လင်စေတယ်ဆယ်မွန်ကနော်ဆယ်မွန်ရဲ့အစီက mega 3တောက်ကြမလို့ဘူးအဲ့တော့ဆယ်မွန်လေးကိုတစ်ခါလေးစားပေးပါနောက်တစ်ခုကကြားတော့နော်ဟုတ်မဟုတ်တော့မသိဘူးဒီအပိုင်းကနေစပြီးတော့ရှေ့လအထိရှေ့လတပတ်နဲ့ရှေ့လ10ရက်လောက်ထိအားတဲ့မိုးမောင်နေကြမယ်လေမုန်တိုင်းတွေတိုက်မယ်မကောင်းဆိုးဝါးတွေကြီးစိုးမယ်ပေါ့နော်ပို့ပြီးတော့မကောင်းတဲ့အတိတ်နမိတ်တွေမကောင်းတာတွေကြုံရမယ်လို့အဲ့လိုတွေသတင်းတွေရေးနေကြတယ်ဟုတ်လားမဟုတ်လားတော့မသိပါဘူးဒါပေမဲ့လည်းအိမ်မှာနေတဲ့အချိန်မှာလို့ဖျားတရားလုံလေးကိုပို့ပြီးတော့လုပ်ပေးကြပါလို့နော်အခုဆိုရင်ခုနကကြည့်နေတယ်ပဌာနာပါဠိပဋ္ဌာန်းကြီးကိုအရန်ရွတ်လာကြတာပဲနော်ဖုံဖုံတွေတော့တချို့တွေကမအားလို့မရွတ်နိုင်ကြဘူးတချို့တွေလည်းတစ်ခါတော့ပဲပြီးတယ်တချို့တွေများမေးလိုက်ရင်အဲ့ပဌာနာပါဠိ9အုပ်ကြီးကို8ခါပြီး9ခါပြီးအဲ့လောက်ထိရွတ်ကြတယ်ပေါ့နော်ဆိုတော့အဲ့ဒါလေးရွတ်ပေးကြပါနောက်ပြီးလို့ရှိရင်အဲ့ဒါမရွတ်ရင်တော့မှပဲလေပဋ္ဌာန်းလေးကိုတော့ရွတ်ပေးပါနော်နောက်ပြီးလို့ရှိရင်ဦးနိုင်ပြောတဲ့သီလသမေဘေကာလေးရွတ်ကြပါဘာလို့ဆိုအရန်ကြောက်ဖို့ကောင်းတယ်ဘာမှလည်းမသိဘူးရှေ့ပြင်းနမိတ်တွေလည်းမကောင်းပေါ့နော်အဲ့တော့မကောင်းတာတွေကမထွက်နိုင်သေးဘဲနဲ့အထွက်ခတ်တာလားတော့မသိဘူးပေါ့လေဒါအားလုံးအစိုးရပြီးကြလို့အထွက်ခတ်တယ်လို့လည်းသဘောထားလို့ရတာပေါ့မိုးကလည်းအခုတည်းကမပြီးသေးဘူးပေါ့နော်မိုးကလည်းမပြတ်သေးဘူးဟုတ်ကတွေလားလည်းမသိတော့ဖျားတရားလေးရဲ့ဘရောမပို့ပြီးတော့အလုပ်ကိုလုပ်ပြီးတော့အိမ်မှာဖျားတန်တရားတန်လေးစူညံနေတာပေါ့နော်အားတဲ့ချိန်မှာဖွင့်ထားပါရွတ်စရာရှိရွတ်ပါလို့ဒီနေ့ကနေတိုက်တွန်းနေပါတယ်နန်းစန်းသူဖွေးနေတာပဲတာရာနော်မင်းတော်ရေးဆယ်မွန်9ကောင်းစားခြင်းရန်ကုန် seafood distribution မှာမှာပြီးတော့ရေရဲကိုချက်ခိုင်းလိုက်တော့မင်းကတော့တင်မုံမှာအမြဲတမ်းစားနေရတော့မစားကြမှာမထင်ပါဘူးမင်းတို့ရေမင်္ဂလာပါဆယ်မွန်9ကပါလေ9ကမနှိဘူးလားစန္ဒဝဲညီမလည်းဘယ်လိုမြင်မှာလဲရမ်းမို့ကားလို့ကောင်းတော့မှုေးနေသူ့နိုင်တော့ကြတယ်အဲ့ဆယ်မွန်9ကောင်းကိုဆယ်မွန်9ကနော်အသားပေါ့လေချက်စားရင်လည်းမကြိုက်ဘူးကင်စားရင်တော့လည်းကောင်းအစိမ်းစားရင်တော့လည်းကောင်းကြိုက်တယ်မနေ့ပြင်ညကျရင်အစိမ်းစားပြအောင်မယ်နော်ဆယ်မွန်တွေဝယ်ထားရှိတယ်အကောင်လည်းရွှေကြီးပဲဆယ်မွန်9ရှိသေးလားအချိမဆယ်မွန်9ရှိခဏအကောင်လိုက်ရှိနေခေါ်ကြလိုက်မလို့မယ်ဆယ်မွန်9ကိုညှီတယ်လို့လုံးဝမဖြစ်ပါနဲ့ညှီပါဘူးနော်မောင်ကမိပြီသူပဲမောင်ရေဘယ်ရောက်နေလဲမောင်အလေးတက်လေးဒီမှာတွေ့လားတာဒါနော်လက်ကြအဲ့ဒါကိုအစိမ်းစားမယ်နောက်ပြီးလို့ရှိရင်အိမ်ကဒီမှာလေးကသူမီနီယာမီနီယာကတော့ထုတ်လာတာသူကကော်လေးနဲ့ကြော်စားအရန်ကောင်းတယ်သူလုပ်ပေးတာเนาะဒါကတော့နိုင်မနေကြရဲ့ဝါဆာဘီနဲ့အစိမ်းသားမှာဖြစ်ပါတယ်ရန်ကုန် seafood distribution ကနေအားပေးထားတာဖြစ်ပါတယ်လုံးဝဆယ်မွန်နဲ့ပတ်သက်လာအချိန်မျိုးရှိတယ်ဒေါ်လှမော်ဟုတ်ကဲ့ကောင်းမြတ်မင်းရှယ်ပဲဘယ်တော့ဖတ်မရအောင်ဒီမှာလေညွန့်စာဖတ်မရအောင်သိလားဆယ်မွန်ကောင်းအဲ့လိုမျိုးတွေစားလိုက်လို့ရှိရင်လေသူ့ရဲ့ခေါင်းမှာအစီလေးပဲမလားအစီလေးပဲဆိုတော့အီလေးပေါ့နော်အဲ့တော့အချင်းသူချက်တဲ့ခါမှာဒီထဲမှာချက်ထားတာ
မင်းမျိုးကညီမလေးပို့ပေးလိုက်တယ်အသီးနှံတွေမနေ့ကပြထားတယ်အများကြီးပဲလေအဲ့တော့ तू ကအဲ့ဒီမှာဦးနိုင်ကဂျူးမြစ်လဲပါတယ်ပြီးတော့သူတို့ပို့လိုက်တဲ့ဘူးသီးတွေလည်းပါတယ်ပဲသီးပါတယ်ပြီးတော့ရုံးပရိသီးပါတယ်ဒက်နုံသီးလည်းပါတယ်အဲ့တော့အဲ့ဒါအကုန်ထည့်ပြီးတော့ချက်ထားပြီးတော့အရသာလေးကိုအချင်းဘက်ကိုနည်းနည်းလေးပို့ထားလိုက်တယ်အဲ့ဒါမှဒီငါးကောင်းလေးစားတဲ့အခါမှာနည်းနည်းလေးဟိုအီတာမတက်တယ်လို့ဆိုโอเคတာပေါ့ဦးနိုင်ကတော့အီတာရမ်းတက်ဝေးဝေးဟိုင်းဟုတ်ကဲ့မိုနာကိုမေးလိုက်ပါမိုနာကိုလားမိုနိုကာအလစ်တလေးမှားသွားတာပါကိုပြေအလစ်တလေးမှားသွားတာမောင်ကဘာရေးတာမသိမနှက်ဖြင်စားမယ်ဘာပြောရလဲမသိနှက်ဖြင်စားမှလားမေးတာဒါခေါင်းလေးခေါင်းရည်လေးအတွန်းသားလေးရနုပြီးတော့ဆိုညီမလေးမေးဆိုဟင်းချက်လိုက်တဲ့အခါမှာစံမောကဘာဖြစ်သွားလဲဆိုတော့ငါတလောက်နဲ့ထွက်သွားရငါတစ်တာနဲ့ထွက်သွားရအဲ့လိုညီဘောတော့ no way နော်လုံးဝပဲ smile girl မင်္ဂလာပါနန်းစံမောမင်္ဂလာပါဟင်းရဲကျော်ငါးတွေမှာပါတဲ့ omega ဓာတ်တွေကအစင်းစားရတော့၎င်းဗါလေအကျက်စားရတော့ဆိုကင်စာကြောစားအများကြီးပဲရေးတာပြီးဖတ်မှာနော်ကြည့်လေးနော်ဒီရင်သိန်းကိုယ့်ရဲ့တဲတုံးလေးငါးတွေမှာပါတဲ့ omega ကလေတကယ်ကြတော့ဦးနဲ့တော့ဘယ်လိုခေါ်မလဲငါ့ကိုအရင် my favorite တွေနော် fish ကတော့ဒါပေမဲ့ငါးကဟိုဒီလိုမျိုးဟိုမလဲငဒန်တို့လိုအစီတွေအများများနေငါးကြလေပိုပိုလုံလုံကျူးဖြစ်သွားတော့ omega တွေကြော်သွားပြီးတော့ fatty ဖြစ် fatty acid တွေ fatty ဖြစ်နေမှာကျင်းသေးတယ်တင်တယ်ဘာလို့ဆိုအရန်အောင်အစီတွေများရတယ်ခုနကအသားရည်ထားလိုက်တာတဲ့ဘာတွေတင်းလာလဲမကြည့်လက်တွေပါလက်တွေပါမကြည့်လေလက်တွေမျက်နှာမတူဘူးလားအပေါ်မီးတော့မီးအောင်တော့ရှိတယ်မီးအောင်တော့လှနေလားဘာကြီးလဲနင်းsmile ဝေဝေးခုနကစားအားရစရာကြီးကျေးဇူးများတင်ပါတယ်ကောင်းမြတ်မင်းဟန်ချင်းကြီးပဲသဘောကျကိုယ့်ရဲ့ပြင်မိုးတုံတော့ထွက်လိုက်တော့သမိုင်းကအားပေးနေပါလေကျေးဇူးများတင်ပါတယ်ညီမလေးဟုတ်ကြပါဦးရင်းနှီးကြလေးအားပြပြောခမင်းစားလို့အစီရဲများတဲ့ဟင်းတွေစားရဆိုရင်ကိုယ့်ဘက်ကကာဝဲနေရင်းနှီးကြလေးတော့ဖို့လို့လားအဲ့ဒီကလီစာတွေကတော့ဘယ်လိုနေမလဲမသိဘူးကော်ဖီတောက်ရင်လည်းအေးဝိုင်းမတောက်တတ်ဘူးမိုးငါအုံတို့ခေါ်စဲတွေပါစားရင်လည်းအေးစိန်တွေမစားတတ်ဘူးပူပူမှဟူးနဲ့မှုတ်စားတယ်နော်ဂျင်းလေးစမ်းဆိုလည်းဒီလိုပဲအဲ့တော့လူကကိုတဲ့တဲ့ကိုလို့တော့လုံနေတာဒါပေမဲ့အထက်ကကလီစာလေးတွေတနာဖို့ပါစင်ပြေမနေဘူးပေါ့နော်အဲ့တော့သမင်းလေးကဘာမှအလစ်တော့ထပ်ယူမလာအောင်မယ်ဟိုအလစ်တွေပဲမြူတော့ပါအောင်ဒီလောက်ပဲတော်ပြီကိုသိန်းအေးစားပါဦးကိုသိန်းမစားရသေးဘူးလားကိုသိန်း၈နိုင်ကျော်နေပြီကိုသိန်းစားတင်ပြီကိုသိန်းအစားမခံမနဲ့ကိုသိန်းအေးသဇင်ညီမလေးမင်္ဂလာပါရန်ကောင်းလို့ဆမငါကောင်းမောင်စားပါအောင်ပင်ကီတားပါအောင်ဟ
哈没，他们是不得多。စနာဝင်ကြိုက်တူတယ်ဒီဘက်ခေလူငယ်အစားတော့ blogger တွေနဲ့အပြိုင်လုံးတာလေးစားပါတယ်ဘယ်လိုတာလေးစားပါတယ်အားပေးပါတယ် okay ဦးနိုင် fighting လားလူငယ်တွေနဲ့ရှင်ပြီးတော့လဲမဟုတ်ဘူးပေါ့လူငယ်တွေတော့သွားရှင်လို့လည်းမရပါဘူးလူငယ်တွေကကိုယ့်အတွက်စားနိုင်တယ်တောင်းနိုင်တယ်အားပေးမဲ့သူပုံများတယ်ဦးနိုင်လိုမျိုးအသက်အရွယ်ကိုအားပေးတာလည်းကျေးဇူးများတင်ပါတယ်စနိုးကအချုံမုံမှာဖို့နီးအချုံမုံမှာဖို့နီးပြီလားရောက်ဖို့နီးပြီလားမေးတာပဲပြောပါအောင်ជីဝင်ជីဝင်မင်္ဂလာပါနောက်ကအချုံမုံကိုထပ်မှာကျင်လာတဲ့လူတွေကတော့အချုံမုံကိုမှားထားလို့ရပါတယ်ဦးနိုင်လိမ့်စာဘာညာကွိကွာပေါ့နော်ဦးကနာမည်ရဲ့လိမ့်စာရဲ့ဖုန်းရဲ့အရေးအတွက်ရဲ့ပြောထားလို့ရှိရင်ဦးနိုင်ကအဲ့ဒီ CP မှာပို့ထားတဲ့ဟာတွေဒီတိုင်းပဲမထားပါဘူးပေါ့နော်မထားဘဲနဲ့ဦးနိုင်ကစာအုပ်ထဲမှာထားတယ်မြို့နယ်အလိုက်အကုန်ခွဲထားတယ်မြို့နယ်ပဲမြို့နယ်ရန်ကုန်မြို့ထဲမှာပဲမြို့နယ်နော်ဟိုရန်ကုန်ပေါ့နော်အခြားနော်ပြည်နယ်တွေဆိုလို့ရှိရင်အဲ့မြို့ဦးနိုင်ခွဲထားတယ်အများကြီးပဲဦးနိုင်မှာကြတော့ခွဲထားတယ်ဒါပေမဲ့ခွဲထားတဲ့ date တွေရှိတယ်သူတို့ပို့ထားတဲ့ date တွေအဲ့အရင်မှာတဲ့လူကအရင်ရမယ်အခုတင်မောကလည်းနောက်ဂျပန်နေတင်လိုက်တဲ့တင်မောပြီးတော့နောက်နှစ်ပတ်နေလဲနောက်တစ်ခါထပ်တင်အောင်ပါဆိုတော့လိုချင်တဲ့လူတွေအတွက်ကဦးနိုင်ကိုစီးရင်ပေးထားပါစီးရင်ပေးထားလို့ရှိရင်ဦးနိုင်ကစီးလေးကိုမှတ်ထားမယ် date လေးနဲ့မှတ်ထားမယ်နော်ရောက်ပြီဆိုတဲ့အကြောင်းကြောင့်မှပြောပါတယ်ဘာငွေမှလည်းပေးထားစရာမလိုဘူးပစ္စည်းရောက်မှပဲငွေပေးရမယ်စနစ်ဖြစ်ပါတယ်နေဆိုတော့လွှဲဖို့လိုတာရန်ကုန်မြို့ထဲမှာရှိတဲ့လူတွေကတော့ပစ္စည်းရောက်မှကိုယ့်လက်ထဲကိုပစ္စည်းရောက်မှငွေလွှဲရမှာဖြစ်ပါတယ်ဝေမောပါရတာအိုးရဘက် good ပါကွေးတယ်အိုးတဲ့လူကဘိုးတော့ good တယ်နော်ဟုတ်တယ်မလားဟောကိုးရတာဟောရွှေပါပဲတဲ့ဩကျေးဇူးများကြီးတင်ပါတယ်အဲ့တော့နော်အဲ့ဒီဥစ္စာလိုချင်တဲ့လူတွေကတော့နိုင်တို့ဒီအချုံမုတ်ကိုလိုချင်တဲ့လူတွေကတင်မောကြီးထွက်လာပြီဆိုတော့တင်မောကြီးထွက်လာပြီဆိုတော့အားငယ်မသွားပါနဲ့လို့ဒါဆိုအခုသုံးတဲ့လူတွေကလည်းသူတို့ limit ရှိတယ်လေသူတို့3လသုံးပါလားမသိဘူးအဲ့ဒါ3လသုံးလို့ထက်လို့ချင်တယ်ဆိုလို့ရှိရင်လည်းဦးနိုင်တို့ရှိမှာ stock ကရှိနေရမှာဖြစ်တဲ့အတွက်ကြောင့်မို့ဦးနိုင်တို့တငယ်ချင်းတွေဟောတယ်ပို့ပေးနေဒီမှာလည်းဦးနိုင်တို့လှောင်ထားမှာဖြစ်တဲ့အတွက်ကြောင့်မို့ကိုလိုချင်တဲ့ဥစ္စာကိုအာဂျီနိုမိုတိုပဲယူတက်ရှိပဲယူရေးထားအကုန်လုံးအုံနိုင်ပြောထားသလိုအမည်လိပ်စာဖုန်းအရေးအတွက်ပေါ့နော်အဲ့ဒါလေးပို့ထားရင်ဦးနိုင်မှတ်ထားမှာဖြစ်ပါတယ်ပြီးလို့ရှိရင်လက်မှတ်လေးပြန်ထောင်ပြီးပို့ပေးထားပါတယ်တချို့ကစာကိုမဖတ်ထားဘူးမယူထားဘူးလို့ထင်ပါဆိုလို့ဦးနိုင်သိရှိတယ်ဆိုတဲ့အကြောင်းလေးဦးနိုင်ပြန်ပြောထားပါတယ်နော်နန်းခင်လှမင်္ဂလာပါအေးတင်ကြီးစိန်နဲ့အားပေးနေပါတယ်ဦးနိုင်နဲ့တင်စိုးဟုတ်ကဲ့ကောင်းခန့်စာဘေးတဲ့စားနေပါလေကလေးအဲ့တော့ဦးနိုင်တယ်ငါးကောင်းလေးကြိုက်ပြီဆိုငါးကောင်းဘယ်ရောက်တော့မှမသိဘူးဒါငါးရဲ့ထိတ်ထားလေးသူကအရန်အောင်အဲ့ဒီမှာအားလုံးငါးချက်တဲ့လူဆိုသိတာပေါ့နော်အထိတ်လေးမှာအစီရဲစုနေတာလေအဲ့ဒါစားတယ်နော်တင်စိုးကဘာဟင်းနေလဲမေးတာဟာလားစံမငါးကောင်ဟင်းနဲ့ဘာလို့ချောင်းကြော်ပါညီလေးဒွန်းဒလွန်တဲ့ဒါပါလေဒွန်းဒလွန်တဲ့မဝေးမှာစားပါအောင်အိမ်ချစ်လာပါအောင်မိမိတာလီစွာပါဟုတ်ကဲ့မန်စားပဲဗလားနန္ဒာကိုကိုသူမေဝမ်ဒီမြင့်စားတော့မအောင်တော့တဲ့ဝါတော့မိုးစံနာမင်္ဂလာပါကောင်းခန့်
တင်ဆိုဒီတော့ညီလေးဟိုအကိုင်းဒီအကိုင်းနဲ့ပြမှာဆိုအောင်ကျော်လက်ဟုတ်တယ်မမချယ်ရီမိုလက်နဲ့စားရတာဟုတ်တယ်ကိုကအားရအရေးနဲ့ဆိုရင်တိုက်ပတ်လို့ဒေါ်သိန်းသိန်းဤစားပါအောင်သေးရီတော့ညီမလေးဥမရလာတယ်နင်းယူနေတငယ်ချင်းစားပါအောင်ဆယ်မငါးခေါင်းကကြီးတော့မျက်လုံးကလည်းကြီးတယ်ဒီမှာအကောင်ကဦးနိုင်ရဲ့လေထူးထူးဆန်းဆန်းဦးနိုင်ရဲ့ရိုက်နေတဲ့ဖုန်းရဲ့ဟိုဗာလဲဘောမလာနားတယ်လားခဏတော့ဒါနဲ့ asparagus တိုးလာတယ်ဦးနိုင်ရဲ့ဟိုမှန်ဘလူးလေးမှာတော့လာနာတယ်လက်ဦးသိန်းဦးတောင်းဟုတ်ကဲ့စားပါဦးတောင်းဝုံမုံမင်္ဂလာပါကျွမြစ်တွေထဲမှာအေးချမ်းပဲဖြစ်ရုံးတွေတည်အေးချမ်းပဲဖြစ်နည်းနည်းပဲလိုတော့အဲ့လိုရေရကလေးတွေဘိုက်သားလေးတွေလည်းတည်တတ်ရောက်ပါတယ်ရန်ကုန် seafood distribution မှာခေကိုမတ်သက်ဒေါ်နန်ရွယ်ထွေးမဝင်းမှာမင်းမစားရတယ်ဗျာဓာတ်တော်တန်ကြိုက်တယ်မဝင်းမှာတေးတော့ဓာတ်တော်တန်ချက်ကျွေးလိုက်တော့ကြကြအောင်နော်ဓာတ်ကတော့ပြစ်ချင်နေပါပြီစားမယ်ဓာတ်တော်တန်မစားလိုက်မမေရဲ့အမေလူသားလား We win. How is the fish eyeball taste? I've never tried it. Very nice. I love it. Taste is very nice. Very, very delicious. Matai Minglava, Tepu Minglava, Sanoa Glue. Don't make the same few. Unanga Aguma Sare, Dima, do the year on Yabu. Come here, my. Go, by year Pamia. Many ha, yeah.
ဦးတန်းအေးမင်္ဂလာပါဟုတ်ကဲ့ငါးကောင်ဆမ်မွန်ငါးကောင်ကအနိစ္စတော်နဲ့ကိစ္စချောသွားပါပြီတဲတဲလေးခုနဒီနေ့ဆမ်မွန်ငါးနဲ့အသီးနဲ့အစုံနဲ့ပေါ့နော်ဂျူးမြစ်ကောဘူဒီရောပဲတီရုံးမရီတီအာလူတန်လို့ဒီညညတာစားပါအောင်လင်းတင်းလွင်Do you like the tuna fish? Yes, I like. Yes, I do, but I like salmon. Salmon is better than tuna. I don't know, baby. Be the color. The alu jolly ness are home. Then Louis, come on, Milava. Yin they are only naga ono buria. A two where about lobo one mali. Alright, did it? Alright, company on la beta. Alright, yeah. Cook Nigazi, cook Peppy Zessi. Nabrama, alright. Only young and not the young and nobody alright. More tata, queer, a tata. Hello, hello, no? Sada she has a out near alone. In Ali Pio, Nega, we take me now. Yamma alone and one of the over there. You could be a Mingava and not just one, based on the sound. Sound of Luma Bola. Huh? Oh, yeah. Are you there? But you go to the Nebel below made her. No? Swimming do a chita a chita, Swimming do it. Swimming do lay. Right. Be got you. Be go no Lobon Kaimo, a sense. Two lamo, a sense. You not did that high, eh? When I video that woman to you, no? Chidai, the Chinese, however, Chidavia, I will go down. No? But you got Joe below she, when I saw a build away. You get it, I carry him at Tetare. You get it, I carry him at Tetare below she. ဘာဖြစ်မလဲဆိုတော့စားကန်ဒီကြလို့ရှိရင် microwave နဲ့မနွေးခြင်းလဲအိုးထဲမှာထည့်ပြီးနည်းနည်းလေးအပူပေးလိုက်လို့ရတယ် microwave နဲ့ဆိုလို့ရှိရင်လဲ10မိနစ်ခွဲလောက်ဆိုလို့ရှိရင်စားလို့ရပြီနောက်ကျန်တာတွေပြန်ပြီးတော့ခဲထားလိုက်ပေါ့အဲ့ဒါဆိုခုနကတော့တစ်နှစ်တိတိတတရာဥဆိုတစ်နှစ်တော့ကြော်ပါပါတတရာပဲဘာမှမဖြစ်ဘူးကျုံသွားတာတွေကြာသွားတော့နန်လာတာတွေစီကြီးနဲ့နန်တာတွေအကောင်ကအနက်ပြောင်းသွားတာတွေလုံးဝမရှိပါဘူးလို့နော်သမိုင်းသိရင်မင်္ဂလာပါကန်ဒီလာဆိုမင်္ဂလာပါအဲ့တော့ပြန်ပြောမှဆိုလို့ရှိရင်တော့ဒီနေ့ live မှာပြောသွားတာလေးကတော့စီနဲ့ပတ်သက်တဲ့အကြောင်းလေးပြောသွားပေးတယ်ဒီနေ့ချက်ထားတဲ့ဆယ်မွန်၅កောင်းလေးရဲ့မှာလို့ရရှိပြီးတော့စားသုံးနိုင်မယ့်နေရာလေးကိုပြောသွားပေးပါတယ်နော်ပြီးလို့ရှိရင်
တတိယရတဲ့ဟာတွေထည့်ပြောပါတော့နော်နောက်အချုံမိုးကိစ္စအချုံမိုးကထပ်ပြီးတော့မှာလို့မရဘူးလားဟောတင်မောကြီးထွက်လာပြီဆိုပြီးတော့မြိတ်လေးကြပြီးတော့ပြတဲ့လူတွေလည်းရှိတယ်အဲ့တော့အဲ့ဒါလေးတွေအတွက်ကိုလုံးဝစိတ်မပူပါနဲ့အချုံမိုးကထွက်လာအောင်မယ်နော်ဒီတင်မောထွက်လာရင်နောက်တင်မောတွေလာအောင်မယ်လာတဲ့ခါမှာဦးနိုင်တို့အိမ်မှာ stock ရှိနေမှာဖြစ်ပါတယ်အချုံမိုး30လူတွေအာဂျီနိုမိုတိုစက်ရုံမှာတွားပြီးတော့လေ့လာတဲ့ခါမှာလေတဲ့နော်တချို့ကရေးထားတယ်နောက်ဦးနိုင်တို့ဂျပန်ပါရှိတဲ့မိတ်ဆွေတွေတွားကြည့်တယ်နော်ဘေးဥပတ်ဖြစ်စေတဲ့အရာတွေမတွေ့ရပါဘူးတဲ့သူတို့နိုင်ငံမှာမှသုံးဆွဲပါတယ်နော်စိတ်ကြလက်ကြစားပါဦးနိုင်ဝဲကြီးပါအသက်49ဖြစ်တဲ့အချိုးကိုမတရားစားနေပါတယ်စားလဲစားတယ်ဘာလည်းမဖြစ်ဘူးရေလဲငတ်နေတာလည်းမရှိဘာလည်းမဖြစ်ဘူးနော်ဒါပေမဲ့အနေချင်းတော့တရားမှာတော့မဟုတ်ပါဘူးသူအများကြီးမှာနည်းနည်းတော့တရားလောက်ကပဲအချိုးဓာတ်မတည့်ပဲတဲ့အလန်ဂျီဖြစ်တာတို့ဘာညာကူကမူးတာမေ့တာတို့နော်အဲ့လိုဖြစ်ပါလိမ့်မယ်တချို့ကလည်းသူများတကာရဲ့ချစ်ချင်းကိုလိုချင်တော့အချိုးစားမေ့လဲကျင်ဆောင်တာလည်းဖြစ်ပါလိမ့်မယ်နော်အဲ့ဦးနိုင်တော့ဘာမှမဖြစ်ပါဘူးနော်အေးတသားရပဲအချိုးစားပြီးလို့ရှိရင်ဘာမှမဖြစ် no ဘာမှမဖြစ် it's okay နော်ကျမတန်ဆွမ်းနေတယ်အဲ့အားလုံးနှုတ်ဆက်ပါတယ်နော်ပြီးသိသိရောသိမယ်ပါစားပါလို့နော်အဲ့အားလုံးကျေးဇူးများတင်ပါတယ်ဘူးမတက်လာတဲ့လူတွေရောနော်စစတဲ့အားပေးပြီးတော့အခုတည်းရှိနေတဲ့လူတွေရောအရင်လည်းကျေးဇူးတင်ပါတယ်ဦးနိုင်ဆိုကပြောထားသလိုပဲဒီရက်အတွင်းမှာနော်ပို့ပြီးတော့မှအရှိလာလေလောက်ထီကိုဖရားတရားနဲ့ပတ်သက်တာလုံနေကြတဲ့ပို့ပြီးတော့လုပ်ကြပါလို့နောက်ဆုံးပိတ်အနေနဲ့သတိပေးပြီးတော့ပြောကြားကြပါတယ်အဲ့တော့အစာစားတာရဲ့အာဟာရတက်ပြေးပါပြီးတော့ဘေးရနေကိစ္စနဲ့အစားအသောက်များကိုရွေးချယ်စားသုံးနိုင်ပါစေ See you bye bye